အားလုံးပဲမင်္ဂလာပါကြော့ channel ပြန်နေကြိုဆိုလိုက်ပါတယ်ကျွန်တော်ဒီလိုတမ်းမီထိုင်မှာကျွန်တော်ခဏပြတ်နေတယ်အားမခံဘူးစိတ်ညစ်နေကျွန်တော်ဒီလို lithium battery လေးပြောင်းပြီးတော့သုံးကြည့်ပါဒီ video ကကျွန်တော်လုံးဝမသိတဲ့လူတွေအတွက်ဖြစ်ပါတယ်ဒီမှာပါတဲ့ battery လေးတွေကကျွန်တော်တို့ဒီ current ကြောင့်ပေါ့နော်သူ့ရဲ့ current ကြောင့်ကျွန်တော်အချိန်ချာမသုံးအောင်ပဲပျက်စီးသွားတဲ့အတွက်မခံရတာဖြစ်ပါတယ်သူ့မှာပါတဲ့ဟာတွေကသူကကြတော့ capacitor ရဲ့ diode ရဲ့ resistor လေးရဲ့ပဲကျွန်တော်အပြာကိုရှော့ပြီးတော့ကျွန်တော်သွင်းနေနေဖြစ်တဲ့အတွက် battery တွေချာမခံရတာဖြစ်ပါတယ်အဲတော့ကျွန်တော်ဒီ lithium လေးကိုအစားထိုးပြီးတော့လဲမှာဖြစ်ပါတယ်လဲရင်လည်းသူ့ရဲ့ current နဲ့ကျွန်တော်ဒီ lithium အားသွင်းမယ်ဆိုရင်အနေရှိနေပါတယ်သွင်းလို့မရဘူးသွင်းလို့ရပါတယ်ဒါပေမဲ့အချိန်ကြာသွင်းလို့မရပါဘူးအားလည်းမခံပါဘူးအဲတော့ကျွန်တော်သူ့ကို lithium အတွက်ကျွန်တော်ချာချင်ပိုင်းကိုပြောင်းပြရမှာဖြစ်ပါတယ်ကျွန်တော်ဗီဒီယိုပိုင်းမှာဒီ lithium battery ချာချင်ပိုင်းကိုကျွန်တော်ဒီ jammer နဲ့ပဲပြောင်းတာဖြစ်ပါတယ်ကျွန်တော်ဒီ micro USB နဲ့ပြောင်းတာလည်းရှိပါတယ်အဲ့ဒါတော့ကျွန်တော်ငယ်မှာဆိုတဲ့အတွက်ဝယ်ရအဆင်မပြေတာလေးရှိပါတယ်အဲ့ဒီရလေးနဲ့ကျွန်တော်အမြဲပြောင်းတာဖြစ်ပါတယ်ဒီတက်ခဲတစ်လုံးအတွက်ဒီ charging နဲ့သူ့အတူအန်ကိုက်ဖြစ်ပါတယ်ကျွန်တော် DC ကြက်တွေမှာဆိုရင်ကျွန်တော်အလဲဥတိုင်းလေးအပေါင်းဖြစ်ပါတယ်ဘေးနားနှစ်တိုင်းကတော့ကျွန်တော် ground ပေါ့နော်အမဖြစ်ပါတယ်ကျွန်တော်ချက်ပင်မှာတက်တာကျွန်တော်အပေါင်းမို့မမတ်မိမှာဆိုရင်ဒီလိုမျိုးကျိုးကြောင်းနေမသုံးနိုင်ပါတော့ကျွန်တော်ကတော့ဒီမှာမှတ်မိတဲ့အတွက်သူ့ကျိုးနဲ့ပဲပြန်သုံးလိုက်တာဖြစ်ပါတယ်အနေနဲ့လေးသုံးပြီးတော့ကျွန်တော် battery အပေါင်းတော့မှာပဲခြေပေးလိုက်ရမှာပဲပြီးသွားရင်ကျွန်တော်အားသွင်းမဲ့ adapter လေးနဲ့ဆန့်ကြည့်ပါပြီးရင်ဒါမီလေးစိတ်နေတာ connect ဖြစ်နေပါပြီကျွန်တော်ဒီတက်မီမှာဆိုရင်တော့ battery နှလုံးသုံးတဲ့အတွက်သူ့ battery တစ်လုံးတော့ပြန်ထည့်ပေးပါမယ်ဆိုတော့ပေါ့တော့မှာဆိုလို့ပါကျွန်တော်ဒီ battery ကိုပြန်ထည့်တဲ့ခါနည်းနည်းလေးပေးမယ်ရှိတဲ့အတွက်ကိုင်းလို့ကောင်းပါတယ်ဒါမှမဟုတ်lithium နှလုံးထည့်ခြင်းနဲ့ဆိုလဲ parallel လေးဆက်ပြီးရပါတယ်ဒါပေမဲ့ကျွန်တော်ကဒီ adapter လေးကသူတစ်လုံးတွဲတဲ့အဆင်ပြေတဲ့အတွက်တစ်လုံးပဲထည့်ပေးတာပါဒီ channel တော့ဒီတိုင်းအလေးချိန်ရှိလို့ပြန်ထည့်လိုက်တာဖြစ်ပါတယ်အားလုံးပဲဒီဗီဒီယိုကတော့ဒီလောက်ပါဖြစ်ပါတယ်အခုလိုဈေးကြီးနေတဲ့ကာလမှာဒါမျိုးလေးပြန်ပြန်သုံးကြည့်ပါဒီကောင်ကြီးပြတ်တာများတော့ battery ပဲဖြစ်ပါတယ်အားလုံးကိုကြည့်ရှုပေးကြကျေးဇူးအများကြီးတင်ပါတယ်အကျိုးရှိမယ်ဆိုရင် like and subscribe လုပ်ပေးလို့ရပါတယ်အားလုံးကိုကျေးဇူးအများကြီးတင်ပါတယ်